ကရင်နီပြည်နယ်ဒီမိုးဆုံမြို့နယ်အနောက်ဘက်ခြမ်းကစစ်ပေးရှောင်ပီတူတွေခုလုံနေတဲ့ရွာတွေထဲစစ်တပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်လို့အရက်တားတယောက်သေဆုံးပြီး၃ယောက်ဒဏ်ရာရရှိသွားပါတယ်။ဒီမိုးဆုံမြို့နယ်အနောက်ဘက်ခြမ်းမှာစစ်ပေးရှောင်ထောင်နဲ့ချီပြီးခုလုံနေတဲ့နေရာတွေဖကူမက်စလာ28ရက်နေ့မှာဘုံကျဲတိုက်ခိုက်ခဲ့တဲ့အပြင်ဒီမိုးဆုံမြို့နယ်အရှေ့ဘက်ခြမ်းမှာစစ်ကောင်စီရဲ့ကင်းထောက်လေရင်က၅ကြိမ်ထက်မနည်းပြန်ဝဲခဲ့တယ်လို့ဒေတာခန့်တွေကပြောပါတယ်။ကီနီပီနယ်ထဲမှာ2023ခုနှစ်အတွင်းလေကြောင်းကနေတိုက်ခတ်ခံရမှုအကြိမ်ရေ73ကြိမ်ရှိခဲ့ပြီးအာနာတိမ်ပြီးတဲ့နောက်စစ်တပ်ကအကြိမ်ပေါင်း169ကြိမ်လေကြောင်းအတုံးပြုတိုက်ခိုက်ခဲ့တယ်လို့တိုးတက်တော်ကီနီ P2 အင်အားစု PKPF ရဲ့မက်စလာတရရဲ့ထုတ်ပြန်ချက်အရသိရပါတယ်။